မင်္ဂလာပါပေါ့မစောကြည့်စပါရယ်ဒါကပါမစူကနေရောက်ထားတဲ့အသက်မန်မျိုးစားဖြစ်ပါရယ်မန်ခုံးတီးတန့်အတွက်အစင်ပြေဆုံး glass မန်မကွဲမျိုးစားဖြစ်ပါရယ် FG glass လို့ခေါ်ပါရယ် FG ဆိုတာ full glue ပေါ့နော်ကော်အပြည့်ဒီလိုမန်ခုံးအတွက်ကော်အပြည့်မျိုးစားကဈေးကွက်မှာရှိတဲ့ဟာတွေကကတ်တဲ့ချိန်မှာအေးလေပုလုံးတွေကိုအပြင်တွန်းထုတ်ဖို့အရန်ခက်ခဲတယ်ကတ်တာမတင်ဘူးနေရာမကျဘူးပြန်ခွာလိုက်တဲ့ချိန်မှာလဲကွက်ကနဲ့အလွယ်နီးနေတူကြိုးရနိုင်တယ်ဒါကတော့မကြိုးဘူးကြိုက်သလိုခွာလို့ရပါတယ်ခွာပြီးပြန်ကက်လည်းရတဲ့မျိုးစားဖြစ်ပါတယ်သူ့ရဲ့ကော်ပြေးတာကအရန်မြန်တဲ့အစင်လက်ပြည်တယ်စိတ်ပူစရာလုံးဝမရှိတဲ့ကော်မျိုးစားဖြစ်ပါတယ်သူကတော့ဈေးတော့ကောင်းတယ်โอเคကျွန်တော်တို့အခုစမ်းပြပေးမယ်ဒီ FG ရဲ့ဘူးကွန်တိုင်းမှာတော့ဘာတွေရှိမလဲဆိုတော့ accessory တွေကျွန်တော်မိတ်ဆက်ပေးမယ်အာတွန်းပြားလေးတစ်ခုရှိမယ်နောက်ပြီးတော့အစိုးထုပ်ရှိမယ်မန်တစ်ချက်ရှိမယ်နောက်တစ်ခုကဒါ locator လို့ခေါ်တယ် locator ဆိုတော့ဒီကောင်က Xiaomi CV1 ပေါ့နော် Xiaomi CV1 အတွက် locator တည်တံ့ဖြစ်ပါတယ် model မတူတာနဲ့သူ့ရဲ့ locator ကမတူတော့ဘူး okay เนาะ model မတူတာနဲ့ locator မတူတော့ဘူးကျွန်တော်တို့မကတ်ခင်မှာတစ်ချက်တော့ confirm ရမယ့်ဟာကဘူးထမရှိနေတဲ့ဒီ model locator model က phone model နဲ့တူတလားဆိုတော့ကျွန်တော်တို့အရင်ဆုံးတိုက်ပေးရမှာဖြစ်ပါတယ် locator တိုင်းမှာဒီ frame မှာသူ့ရဲ့ locator နေရာမှာအောင်နာလေးမှာပေါ့နော် model လေးရေးပြီးထားတယ်အဲ့ဒီ model လေးကိုကျွန်တော်တို့အရင်ဆုံးစစ်ပေးရမှာဖြစ်ပါတယ်ဒီ model နဲ့ phone နဲ့ဒူမှသာကျွန်တော်တို့မှန်အောင်ခွာမှာဖြစ်ပါတယ်မဟုတ်ဘူးဆိုရင်တစ်ချက်လုံးက error ဖြစ်သွားမှာ okay ဒါဆိုရင်ကျွန်တော်တို့ကဒီဟာလေးကိုဆွတ်ချလိုက်မယ်ဆွတ်ချတဲ့အချိန်မှာသတိထားမှာဟာကဒီအပေါ်ဘက်ခြမ်းဒီမှာဒီစကလုံးလေး top လေးစကလုံးတစ်ခုရေးပြီးထားတယ် top ဆိုတာတော့ထိတ်ဆုံးသားလေးပါ top ဆိုတာတော့ထိတ်ဆုံးပေါ့နော်ဒီထိတ်ဆုံးနဲ့သူ့ရဲ့ဒီဖုန်းရဲ့ထိတ်နဲ့တော့ဆွတ်ရမှာပေါ့โอเคเนาะကျွန်တော်တို့ဆွတ်ချလိုက်မယ်မကြည့်လုံးဝကွက်တိပဲဟုတ်တယ်เนาะကွက်တိကိုမှကွက်တိပဲကျွန်တော်တို့ကโอเคဆွတ်ချလိုက်မယ်တော့ကွက်တိချလိုက်မယ်ဟုတ်ပြီလားကျွန်တော်တို့ဖုန်းကိုတော့အရင်ဆုံးတန့်ရှင်းလောက်ရမှာပေါ့เนาะဖုန်းဆက်လုံးဝကြံခက်လို့မရဘူးကျွန်တော်တို့ပုံမှန်ဖုန်းသူတော့မဟုတ်ပါဘူးပုံမှန်ဖုန်းဆိုရင်တော့အကယ်၍များဖုံကြံခဲ့တယ်ဆိုတော့မှမန်ခွာပြီးတော့အဲ့ဖုံထုတ်လို့လွယ်ပါသေးတယ်ဒါပေမဲ့ full glue ကသူ့ရဲ့ကော်ကပုံမှန်ထက်ပိုထူတဲ့အတွက်အထဲမှာအကယ်၍များဖုံတွေကြံခဲ့တယ်ဆိုတော့ပုံမှန်ထက်ပိုထုတ်လို့ခက်လိမ့်မယ်ထုတ်လို့မရတဲ့ဖုံဆက်တွေဆိုရင်တော့ error ဖြစ်သွားလိမ့်မယ်အဲ့ဆိုကျွန်တော်တို့ကအခုလောလောဆယ်တန့်ရှင်းလေးအကြမ်းလေးလုပ်ပြလိုက်မယ်ဒီတတိထားမှာဒီဖုန်းကအကယ်၍ UV ကတ်တာများတော့ပြီဆိုရင်တော့ full glue glass ကတ်တဲ့အချိန်မှာဟိုပုံမှန်ထက်တော့ပိုကတ်ရခက်လိမ့်မယ်ဒါတော့ဂျိမ့်တွေပါဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ UV ရဲ့ကော်တွေကဒီဖုန်းရဲ့နကိုရဲ့ချောစီကိုပါရောစီတာပေါ့နော်ကျွန်တော်တို့ locator ကိုဆွတ်လိုက်ဆွတ်ပြီးပြီဆိုရင်ဒါကိုခွာလိုက်မယ်ကော်အပြည့်နော်ဒါကကော်အပြည့်ဖြစ်ပါတယ်ကျွန်တော်တို့ခွာလိုက်မယ်တစ်ချက်လောကကော်ပြပါပဲဘေးပေါ်မှာကော်ပါတမျိုးစားမဟုတ်ဘူးဒီကောင်တော့ဈေးကအသေးကောင်းတယ်နော်အခုလောလောဆယ်ဈေးအနေနဲ့ဆိုတော့3000ကျော်ကျော်လေးဖြစ်ပါမယ်အာဒီဈေးတော့အပြောင်းလဲလို့ရှိနိုင်တယ်နော်ကျွန်တော်တို့ကကဲဒီအောင်နာလေးမှာထည့်လိုက်နော်ထည့်လိုက်တော့ကွက်တိလေးဖြစ်နေလိမ့်မယ်နော်ဒီ frame ကဒီ locator ကျွန်တော်တို့ကိုကိုတမော်တဲ့ချင်းစီပြန်ပြီးတော့ train ထားပေးတဲ့ဟာဖြစ်ပါတယ်ကျွန်တော်တို့တွန်းတဲ့အချိန်မှာတစ်ဖက်ကိုပဲအရင်ဖြီးပြီးတော့တွန်းရမှာဖြစ်ပါတယ်။မလက်မကိုဒီတိုင်းလေးကင်ပေးပါ။ဘူးတိုင်းမှာဒီ locator နဲ့ဒီတွန်းပြားရှိထည့်ပေးမှာဖြစ်တဲ့အတွက်ကိုယ်တိုင်းလည်းကတ်လို့ရတဲ့မန်မျိုးစားဖြစ်ပါတယ်။ Okay အဲ့ဒါဆိုကျွန်တော်တို့တွန်းမယ်။တစ်ဖက်ကိုတစ်ဝက်ကိုပဲအရင်တွန်းမယ်နော်။ကျွန်တော်တွန်းပြပေးမယ်။တစ်ဝက်ကိုပဲကျွန်တော်တို့အရင်တွန်းမယ်။ဒီဖက်ဒီဖြစ်စီဒီဖက်ဒီဖြစ်စီကြိုက်တစ်ဖက်ကျွန်တော်တို့တွန်းလို့ရပါတယ်။ Okay နော်။ကျွန်တော်တွန်းပေးမယ်။တွန်းပြမယ်နော်။အာတင်းတင်းနဲ့ဖြီးပြီးတော့တွန်းပေးပါအာတင်းတင်းနဲ့ဖြီးပြီးတော့တွန်းပေးပါဒါ Xiaomi CV1 ဖြစ်ပါတယ် Xiaomi CV1 ဆိုတာအားလုံးသိပါတယ်တော်တော်လေးခုံးတဲ့ဖုန်းလေးဖြစ်ပါတယ်မကြည့်တချမ်းပြီးတော့ရည်တလားဒီဟာကိုကျွန်တော်တို့ခဏနေထပ်ပြပေးမယ်သူလေးပြန်လန်လာတော့ခိုလာတော့မရှိဘူးဒီမန်ကကျွန်တော်တို့ကတ်လို့ရတဲ့ chance ကဟိုတစ်ချိန်တစ်ချိန်ကျွန်တော်တို့ပြန်ခွာလို့ရတဲ့ကိစ္စမရှိဘူးခုနပြောလို့ပဲဖုံဆက်တွေမများစေရဘူးနောက်တစ်ခုကဒီမန်ကမကွဲတက်ဘူးဆိုတော့ကျွန်တော်တို့ပြောတာမဟုတ်ဘူးเนาะသူ့ရဲ့ကော်ကဈေးကွက်ထဲမှာအစင်ပြေဆုံးဒီမန်ကလည်းဒီ full glue glass ထဲမှာဆိုရင်တော့အမာဆုံးလို့ကျွန်တော်တို့ပြောလို့ရပြီမဲ့ကွဲတက်ပါတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဒါလေးကိုတော့ JCB ရဲ့တစ်ချက်လောက်တတိထားစေချင်တယ်ဈေးကောင်းတယ်ကွဲတက်တယ်
ဒါပေမဲ့မန်ခုံးအတွက်ဒီကောင်ထက်အဆင်ပြေတဲ့မန်လုံးဝမရှိဘူးဆိုတော့ကျွန်တော်တို့ guarantee အာမခံပေးနိုင်ပါတယ်။ Okay เนาะအဆိုရင်ကျွန်တော်တို့ဒါကို locator ဖယ်လိုက်မယ်။ဖယ်လိုက်ပြီးတော့ဒီ locator ကကိုတင်းချင်တယ်ဆိုရင်တင်းထားဒီတွန်းပြလိုက်သူပါပဲ။မတွန်းချင်မတင်းချင်ဘူးဆိုရင်ကျွန်တော်တို့ပြစ်လိုက်လို့ရပါတယ်။ဒီမှာလေးခိုးလာလိမ့်မယ်ဟုတ်တယ်เนาะ။အဲလေးခိုးလာတဲ့ဟာကိုကျွန်တော်တို့စိတ်ပူစရာမလိုဘူးကျွန်တော်တို့ပြန်ဖြည့်ရှင်းလို့ရပါတယ်။ Okay เนาะ။ဈေးကွက်ထက်မှာအဆင်မပြေတဲ့ဒီမန်ပြည့်အမျိုးအစားဆိုရင်ကျွန်တော်တို့ဒီလိုခွာလိုက်တာနဲ့ guac နဲ့ဆိုသူကျိုးတော့လိမ့်မယ်ဒါပေမဲ့ဒီကောင်တော့သူလုံးဝမကျိုးတတ်ဘူး okay ကျွန်တော်တို့ခွာလိုက်လို့ရပါတယ်ဖြည်းဖြည်းချင်းစီအချိန်ပေးပြီးတော့ကျွန်တော်တို့နည်းနည်းလေးလန်ပေးရမယ်ဒီနော်ဒီမှာကြည့်ကျွန်တော်တို့လန်တဲ့အချိန်မှာဒီဖက်ပါကျွန်တော်တို့လန်ပေးလိုက်ပါokay လေးခိုးတဲ့အထိကျွန်တော်တို့လန်လို့ရပါတယ်အစမပြီးတဲ့ကော်ဆိုရင်မန်သားဆိုရင်တော့ကျွန်တော်တို့ဒီလောက်ထိလန်လိုက်ပြီဆိုတော့လည်းကြိတ်လေးပေါက်ကွဲပြီးသားပဲကြေပြီးသားပဲโอเคဒါဆိုရင်တော့ပြတ်သွားပြီမကြီးဒီမှာလေအော်ဒါဖုံဆက်เนาะဖုံဆက်ကျွန်တော်ထားခဲ့လိုက်မယ်ဒါဆိုရင်ပြီးပါUV မန်လို့မဟုတ်ဘူးเนาะဒီကောင်က UV မန်လို့မဟုတ်ဘူး UV ဆိုရင်တော့ကေဝေကတ်တာမတင်ဘူးအဲ့ဒီကော်ရီကကိုယ့်ရဲ့စပီကာထက်ဝင်သွားတယ်ဒါမှမဟုတ်ကိုယ့်ရဲ့ဘတ်တန်ထက်ဝင်သွားတယ်ဆိုရင်တော့မန်တစ်ချက်လောက်ကကြွနေပါတယ်ခင်ဗျာကေဝေကတ်တာလီမခိုးတော့ဘူးဆိုတော့ဒီကောင်လီပြန်ခိုးလာဖို့ဖြစ်နိုင်ချေရှိကိုမရှိเนาะနောက်တစ်ချက်ကျွန်တော်တို့သတိထားမှာဟာကဒီလို FG glass full glue core ပြည့်ပါရဟာဒီသူ့ရဲ့နကူမန်100%လုံးဝ100% DT out ที่ဖုံးမဲ့ဟာလေးကိုဈေးကွက်ထမှာရှိကိုမရှိဘူးကျွန်တော်တို့ဟာလဲဒီကြားထမှာနည်းနည်းတော့ဟာနေရမယ်ဘာဖြစ်လို့ဟာနေရတယ်လဲဆိုတော့ out ที่ခုံးနိုင်တယ်လားဆိုတော့ခုံးနိုင်ပြီးတယ်ဒါပေမဲ့ cover တက်လို့မရအောင်ကျွန်တော်တို့ cover တက်လို့ရအောင်ဒီမန်လေးကိုနည်းနည်းလေးအပေါ်တင်ပေးထားတယ်เนาะအဲ့ဒါလေးတော့တစ်ချက်ထားပြီးပါသတိထားပြီးပါဒီပေါ်မှာနည်းနည်းလေးကိုနေရာလေးဟပ်ပြီးထားတယ်မမ်ဒီဒီအာကာဗာတက်လို့ရအောင်ကျွန်တော်တို့ဒါကိုကတ်ပြီးတော့ကာဗာတက်မယ်ဆိုရင်ဒီမန်နဲ့လွတ်မလွတ်ဆိုတာကျွန်တော်တို့မဝဲခင်မှာတီချာလေးရင်စမ်းကြည့်ပါအဲ့ဒီကာဗာကဒီမန်ကိုအရန်ကြီးအားနဲ့တွန်းနေတယ်ဆိုရင်တော့အဆင်မပြေတော့ဘူးเนาะဒီမန်ကိုအရန်ကြီးတွန်းနေတာမျိုးသူကာဗာကဘေးပေါင်အရန်မာတဲ့ဟာမျိုးဒီကောင်တွန်းမိတာမျိုးအဲ့လိုလုံးဝမဖြစ်စေရဘူးโอเคကျွန်တော်တို့ထပ်ပြောပြီးမယ်ဒီမန်ကိုကျွန်တော်တို့က full glue glass လို့ခေါ်ပါတယ်ဒါနဲ့ကျွန်တော်ကတ်တာဆိုတာလေအစားအနေအခုအထိကျွန်တော်ကတ်တာဒုတိယတစ်ချက်ဒုတိယတစ်ကြိမ်ပဲဖြစ်ပါတယ်เนาะကျွန်တော်မန်ကတ်တာအရန်ကျွမ်းကျင်တဲ့တက်မှာမပါဘူးကျွန်တော်အတွက်ကဒုတိယတစ်ကြိမ်ဖြစ်တဲ့အတွက်အရန်ကတ်တာကျွမ်းကျင်တဲ့ဒုတိယအတွက်ဆိုရင်ပို့ပြီးတော့အဆင်ပြေမှာပေါ့ဟုတ်ပြီเนาะဒါကတော့အမှန်တရားဖြစ်ပါတယ်ဒီမန်ကကျွန်တော်ထပ်ပြောမယ်ဈေးကောင်းတယ်ဂွဲတက်တလားဆိုတော့ဂွဲတက်ပါတယ်ဒါပေမဲ့အမှန်ကန်ပေးနိုင်တာကမန်ခုံးထက်မှာအစစ်အပြေဆုံးမန်ဖြစ်ပါတယ်ဒါကိုကိုယ်အပြည့်ဘာမဆို FG glass လို့ခေါ်ပါတယ်ရတဲ့တဲ့ model က post description ဒါမှမဟုတ် comment ထက်မှာကြည့်လို့ရပါတယ်ဈေးနှုန်းကတော့အမြဲတမ်းအပြောင်းလဲရှိနိုင်တဲ့အခြေအနေမှာဖြစ်နေပါတယ်ကျွန်တော်ခုနကကတ်တဲ့ချိန်မှာဖုံဆက်လေးတစ်ဆက်ဝင်သွားတယ်ဖုံဆက်ကိုကျွန်တော်တို့ကြိုးစားပြီးတော့ထုတ်ကြည့်လိုက်မယ်ကဲအမှားဒီချောင်းလေးယူလိုက်မယ်ဒါလေးကိုကျွန်တော်တို့ခွာတဲ့ချိန်ခုနညွန်သလိုပါပဲသူ့ရဲ့ဘေးပေါင်တထောင်ကိုပဲကျွန်တော်တို့ခွာတာမဟုတ်ပဲねဒီတချမ်းကိုခွာမှာဖြစ်ပါတယ်အဲ့ဒါမှကျွန်တော်တို့အထဲကိုနိုင်လို့စင်ပြီမယ်ဒီကောင်ခွာပြီးတော့ပြန်ကတ်လို့မရတာကို
စိတ်ပူစရာမလိုဘူးเนาะဒီကောင်ပြန်ခွာလို့ခွာပြီးတော့ပြန်ကန့်အောင်စိတ်ပူစရာမလိုဘူးအဆင်ပြေတဲ့မျိုးစားပါထဲ ਉਠੂ ပြီးတော့ဒီကောင်ဖီးလိုက်เนาะကျွန်တော်တို့ခွာလိုက်မယ်ကျွန်တော်တို့ဒီကောင်နဲ့ပြန်တွန်းလိုက်ဟုတ်ပြီเนาะတွန်းတဲ့အချိန်မှာကျွန်တော်တို့ဘာသတိထားမှာလဲဆိုတော့ဒီကောင် white ပြီးတော့မကြည့်အဲအဲ့လိုလေး white ပြီးတော့တွန်းလာတော့ပုံအဆင်ပြေမှာတလားအဲဆုလိုက်တာပေါ့သူရဲ့၄ခုလုံးဆုလိုက်တာနော်ဆုပြီးတော့တထောင်နေရာမှာကျွန်တော်တို့တွန်းထွက်လိုက်တာပေါ့ကြည့်ဟောပုံစံမကြမ်းတော့ဒီလိုမျိုးပြန်ခွာလို့ရတဲ့ full glue ဆိုတာဘာမှစုမမရှိမယ China မှာဆိုရင်ဒီကောင်ကတရုတ်ယွမ်ကြီးပဲ190ရှိမယ်ပမာငွေဆိုရင် 9,000 ကျော်ရှိမယ် China ရဲ့ number 1 full glue brand နဲ့ဆက်အောင်နဲ့အတူတူနဲ့ထုတ်ထားပေးပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ proof အခုပြောတဲ့စကား proof ပြလို့ရတယ်ခုနကျွန်တော်တို့ sand that ပေးတာလေတခုကြံခဲတဲ့သူ့ရဲ့ sensitivity ပေါ့ sensitive ဖြစ်ရလားဆိုတဲ့အတူတူအတွက်ဒီကောင်ကတော့ sensitive ရင်ဖြစ်တဲ့စိတ်ပူစရာမလိုဘူးအာ okay ကျွန်တော်တို့အခုပြပေးပါမယ်ဟုတ်နော်ဘာမှစိတ်ပူစရာမရှိဘူး။အာနောက်တစ်စခုကျွန်တော်တို့ message share ပြပေးပါမယ်။ဒါတော့ Chinese မှာရှင်းလာမသိဘူး။ Okay. ဟာကျွန်တော် message ဆက်ရပေးပါမယ်။ထိနေတာဒီထိနေတာမျိုးထောက်နေတာမျိုးလုံးဝမရှိဘူး။ဒီမှာကြည့်အရန် sensitive ဆန်တယ်။ဒီချလေးကြည့်လို့ရတယ်။တစ်ခုချင်းစီ။เนาะအရန်အဆင်ပြေတဲ့ now the cougar fingerprint ကကြတော့ Samsung ဆိုတာသူက in display ultrasonic fingerprint တွားတာပေါ့เนาะ Samsung ဆိုတာတချို့ ultra model ပဲရပါတယ် general model တွေက fingerprint ဖတ်လို့မရဘူးအခြား android brand တွေအားလုံးက in display fingerprint ultrasonic နဲ့တွားတာမဟုတ်တဲ့အတွက် fingerprint ရတယ်စိတ်ဝင်စားစရာထပ်တစ်ခုစမ်းပြပေးမယ်အဲ့ဒါဘာလဲဆိုတော့မန်တစ်ချက်လုံးခွာမယ်ခွာပြီးတော့ပြန်ကတ်မယ် okay เนาะဒီဟာလေးကသူ့ရဲ့စွမ်းရည်တစ်ချက်ပြပေးကြည့်တာပေါ့ခွာတဲ့အချိန်မှာတပြောမယ်ဘေးဆောင်တစ်ချမ်းကိုအရင်ခွာမယ်လက်တဲလေးနဲ့နည်းနည်းထောက်ထားမယ်လက်တဲမရှိရင်တော့ဒီကောင်ကိုကတ်တာနည်းနည်းလေးခတ်မယ်เนาะအဲကြောင့်မလက်တဲလေးအရင်ရှိတာမဟုတ်ဘဲနည်းနည်းလေးတော့ချန်ထားရတယ်ခွာတဲ့အချိန်မှာနည်းနည်းလေးဆိတ်ရှိပေးပါဒီ full glue ကနကိုဖုန်းကိုထိခိုက်မှုလုံးဝမရှိဘူးเนาะနကိုဖုန်းကိုထိခိုက်တဲ့အခြေအနေဆိုတာ0ဖြစ်ပါတယ်နကိုဖုန်းရဲ့ screen ကိုထိခိုက်မှုလုံးဝမရှိဘူးเนาะအဲ့ဒါကြောင့်မို့ကတ်ပြီးရင် screen တစ်ခုခုဖြစ်ရင်တော့ကြာဟို full glue glass ကြောင့်ပြောနေမှာဆိုလို့เนาะဒါလေးကပုံမှန်ကျွန်တော်တို့မန်ဖြောင်းကိုပြည့်တဲ့ user နဲ့အတူတူပါပဲကျွန်တော်အနေနဲ့ဆိုရင်ဒါကိုခွာပြီးတော့ပြန်ကတ်မယ်ဆိုရင်တတရားတစ်ကျင်ကတ်ပြရတဲ့အနေထားပေါ့နော်တကယ်တကယ် manga specialist ဆိုရင်တော့ကျွန်တော်ထပ်အများကြီးကျွမ်းကျင်ပါတယ်ကျွန်တော်က amateur ပေါ့။မကြီးဒီလိုလမ်းပြီးခွာလို့ရတယ်ဟုတ်လား။အေးအဲ့လိုတစ်ချမ်းလုံးခွာမှရမှာ။တထောင်တစ်နေရာကို glow ပြီးတော့ခွာတာလုံးဝအဆင်မပြေဘူးနော်။ locator မတုံးလို့ရလားဆိုတော့ငါကတ်တာအရန်ကျွမ်းကျင်တယ်ဆိုတာ locator မတုံးလို့ရလားဆိုတော့မရဘူးနော်။ locator မတုံးလို့မရဘူး။နောက်တစ်ခုကဒီမန်ကလေအမခံမရှိဘူးเนาะတောင်းမှန်ပါတယ်တကယ်အမခံမရှိဘူးကျွန်တော်တို့အခုရောင်းမိထားတဲ့ဈေး3000ကျော်ဆိုတာတကယ်အရန်ဈေးပေါ်နေတဲ့အချိန်ဒီမှာဖြစ်ပါတယ်ဒီမန်မျိုးစားလေဒီယုတ်ရဲ့
နာမည်ကြီးတဲ့ website မှာဈေးနှုန်းနဲ့တော့စုံစမ်းလို့ရပါတယ်ဒီ quality က blue rio နဲ့အတူတူပါပဲ okay ဒီဆက်ရုံနဲ့တူပါတယ် okay เนาะဟောကျွန်တော်ခွာလိုက်ပြီเนาะဒီကောင်ကျွန်တော်ထပ်ဆွတ်လိုက်မယ်ကျွန်တော်ထပ်ကတ်လိုက်မယ်โอเคအကယ်ဖုံရှိရင်တော့ကျွန်တော်ဖုံမထုတ်တော့เนาะခုနကျွန်တော်တို့ထုတ်ပြပြီးပြီဒီထောက်ထိုးမယ်ပြီးရင်လွတ်ချလိုက်မယ်ဟုတ်ပြီเนาะလမခံလိုက်မယ်ကျွန်တော်တို့ဒေါ်အောင်มาဖြစ်ပါတယ်เนาะဒီဖက်မှာနည်းနည်းလေးကော်ဝင်တော့ပြီဆိုရင်တော့ဆိုတော့ကျွန်တော်တို့ဒီကနေပဲတစ်ခါတည်းတွန်းလိုက်မယ်ဟုတ်ပြီเนาะကျွန်တော်တို့တချမ်းဟိုပဲရင်တွန်းကြည့်လိုက်မယ်เนาะအဲတွန်းမယ်ကျွန်တော်တို့တစ်ခုလုံးတုံးပြီးတော့မှခွာချလိုက်လို့လည်းရပါတယ်ပူအဆင်ပြေမယ်လို့ကျွန်တော်မြင်ပါတယ်တက်တရတစ်ချိန်ကတည်းတွေ့ကြုံပေါ့နော်မဖြစ်လို့လဲဆိုတော့ကျွန်တော်တို့ခွာလိုက်တဲ့ချိန်မှာခုနလိုမျိုးလေးတွေနည်းနည်းလေးလေးပူလုံးလေးအဲမှာကြံခန့်ရင်အချိန်နဲ့ပို့ကောင်းအောင်မှာဆိုလို့အားစပြီးရပါဆက်ပဲတခြားကြည့်ကြည့်လိုက်လေခေါ်လာလောမှာမရှိ။ကြီးစီမန်းတမာတယ်